ကျွန်တော်ကလောကိုကားကတုံးတောင်းခွဲပေးရတယ်တက်စီတွေကတော့အများကြီးရှိတယ်သူအလှဲ့နဲ့သွားတယ်ဟိုလိုရန်ကုန်မှာလိုဟိုလိုပွဲစားတွေပါတယ်အာယုံနောက်ဆံမလို့အစင်ပြေတက်စီကိုစီလာပြီးသူအလှဲ့နဲ့သွားတယ်တုံးတောင်းခွဲကဖစ်ပရိုက်ပဲဟုတ်ကဲ့ကလောဘယ်လောက်လဲဘယ်လောက်တုံးတောင်းခွဲဆိုတုံးတောင်းမှာထားလားတုံးတောင်းမှာထားလားနေရာလို့ကိတ်ထွက်ပဲကိတ်ထွက်ပုံမှန်လေးပဲတော့ပါကျွန်တော်ဒီတုံးလို
ဒီနေ့ကျွန်တော်ညနေ2:00ကစငယ်5:00လောက်အတွက်မနေ့ကျွန်တော်ဆင်နိုင်မှပြန်ပေးလို့ရတယ်။ ကဖေးကလောတော့ကျင်။အော်โอเคပါ။တနေ့တက်ပါ။လောက်လဲမသိဘူး။လောက်မယ်ပါ။လောက်ပါ။အခုကျွန်တော်ရောက်နေတဲ့နေရာကတော့ပင်တယမြို့မင်းနဲ့တောက်ပေါ်မှာရှိရဲ့ဘေဘီလုန်ကမ်ပင်းနေရာလေးပဲဖြစ်ပါတယ်။ဒီနေရာကိုကျွန်တော်ဘယ်လိုရောက်လာလဲဆိုတာကတော့အစားနဲ့ပြန်ပြီးတော့ကြည့်လိုက်ရအောင်နော်။ ကျွန်တော်အခုစပြီးတော့တက်ပါတော့မှာနော်တက်မှလမ်းတော့ဒီမှာမြင်နေတိုင်းပဲလွတ်တက်โอเคအမ္မာရန်ကောင်းပါမယ်ကိုမင်္ဂလာပါမင်္ဂလာပါတက်ပြီနော်အင်း Okay. ဒါဆိုရင်တော့ဒါကျွန်တော်ရဲ့နေရာမှာဒီကမ်ကိုရောက်ပြီပေါ့နော်။ဒါပစ္စည်းရချမယ်။ကျွန်တော် sleeping bag ပါမယ်။ပြီးတော့ AC ကောင်းပါမယ်။ဆောင်းလည်းပေးထားတယ်။ဒါတော့ကျွန်တော်အတန်းပါ။ဟုတ်ပြီ။ကျွန်တော်လောလောဆယ်ပြီးရတဲ့နားနေဆောင်လောက်ခေါ်မှာနော်။ Living room လေးဒီမှာလောက်ထားလေးရှိအဲ့ဒါလေးတစ်ချက်လိုက်ပြပေးမယ်နော်။ Let's go. มาคอฟฟี่ตักลงยาได้มาทวายเล่ရှိမယ်ပြီးတော့ဒီမှာတပုတ်တန်သွားလိုက်စေတခါတုံးနေကုန်ပေးထားပြီးရယ်အာရေလဲတုံးလို့ရတယ်ဆိုတော့ဒီတောင်ပေါ်ရောက်လဲကျွန်တော်တို့တွိုင်းလဲပါညာသွားတာရေချိုးတာအတွက်ပူစရာမလိုတော့ရေတော့မချိုးပါဘူးအေးလို့โอเคအခုတွေ့နေရတာကတော့ဒီကမ်ကဲအပေါ်ထိတ်လေးပေါ့နော်ဒါဆိုရင်တော့ဒါလေယာ တော့ဒါလေရတော့မဟုတ်ဘူးသူတို့စိုက်ခင်းတခုခုတော့စိုက်လိမ့်မယ်ဘာလဲတော့ကြောင့်လဲဒီကြတော့မသိဘူးဒါတော့အပေါ်ကနာနေဆောင်လေးပါနာနေဆောင်လေးကတော့သူကအများကြီးလှုပ်ထားပေးရတွေ့ရတယ်ပြီးတော့အစင်ပြောင်းလို့သူကဘားလေးလည်းရှိတယ်ဆိုတော့အဲ့ဘားလေးမှာဘားတွေရတယ်ဆိုတော့ကျွန်တော်တို့ဆက်လောက်သွားကြည့်အောင်နော် Okay let's go ပလင်းအစုံရတယ်ဟာမဖဲတုပ်လည်းရှိတယ်နော်တွေ့လား ကြည့်ဒါလေကြည့်ဒါတော့မတီးတော့ဖဲရတော့ရိုက်တယ်ကဲဆက်လို့ရပြီအားလုံးပဲအခုဆိုတော့ကျွန်တော်အေးရနိုးပါပြီကျွန်တော်ပြန်ထွက်ပြီးရမျက်နှာသစ်သွားတိုက်လို့ပါမို့ညတော့တော်တော်ကြီးကိုလှေတိုက်တယ်တော်တော်လေးအေးပါတယ်ဆိုတော့ကျွန်တော်ဒီ sleeping bag ပေါ့နော်ဒီကောင်ပေးချလောအထဲကိုတကူလုံးဝင်ပြီးရတဲ့စစ်ပိတ်ထားတာပေါ့ Okay so let's go
ြင်နေရတဲ့အတိုင်းပဲနေလေးရတော့နည်းနည်းလေးတာနေပြီဆိုတော့အောက်မှာတော့မြူတွေကတော့မကွယ်သေးဘူးကိုကျွန်တော်တို့တောင်ကြီးကိုပြန်ဆင်းနေရမှာဖြစ်ပါတယ်ကျွန်တော်၈နှစ်ကိုရနေပြီးတော့စပြီးဆင်းလာတာဒီတောင်ကြီးမှာကားတော့ကျွန်တော်တို့စောင့်နေအဲ့ဒါတစ်စင်းကျွန်တော်ပင်တရားကိုပြန်သွားမှာဖြစ်ပါတယ်โอเคสะตัวเลยอ่ะဗီဒီယိုလေးကိုစောင့်နေကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးနောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော်။ Bye bye.